ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ NMD Channel ကနေပြန်လည်ပြောင်းမကျဆိုးလိုက်ပါတယ်။ဒီကနေ့မှတင်ဆက်ပေးချင်တာကတော့ဝိညာဉ်ခေါ်တန်းဆိုတဲ့ပရလောကဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်ရှင်။ဟန်နီအိမ်ရှိတကားမှာအတန်ကြာရက်နေပြီးမှလူခေါ်ဘဲကိုနှိပ်လိုက်တယ်။ခဏလောက်ကြာတော့တကားဖြည်းဖြည်းချင်းပွင့်လာပြီးတော့ညှိုးနွမ်းနေတဲ့မျက်နှာနဲ့တငယ်ချင်းဒေဝီကိုတွေ့လိုက်တယ်။အော်ဟန်နီလာလေအိမ်ထဲကိုသူမအတော့အားမရှိတဲ့တန်နဲ့ဟန်နီအိမ်ထဲကိုဝင်လိုက်တော့အိမ်ထဲမှာအနံ့အသက်တွေစုံနေရယ်ဆာလဆာမုတ်ထုတ်တွေအမိုက်တရားလဲပြန့်ကျဲလို့ပေါ့ Sorry တငယ်ချင်းငါအိမ်မရှင်းတာကြာလို့နည်းနည်းရှုပ်ပွားနေရယ်အေကန်းနဲ့အမရီတင်းဆဲရင်နဲ့သူမဒေဝီရဲ့မျက်နှာကိုလှမ်းရှုလိုက်တယ်သူဒီနေ့လာရင်ကိစ္စပြောရင်ကောင်းမလားမကောင်းလားဆိုတာစဉ်းစားရင်နဲ့သူမစီကိုစကားဆလိုက်တယ်ဒေဝီနင်အဆင်ပြေရဲ့လားသူမရက်တော်ကြအိမ်မထားတဲ့မျက်ဝန်းနေနဲ့မချစ်တင်ကလေးပြုံးပြီးတော့ဒီလိုပါပဲအဆင်ပြေအောင်နေရတာပေါ့ဟာသူမရဲ့အပြုံးနေရတိတ်တော့အသက်မဝင်လောက်အရင်တစ်ချိန်ကတော့သူမရဲ့အပြုံးနေရနှစ်လိုပဲကောင်းလွန်ခဲ့တာအခုတော့အပြုံးနေပြောက်ကွယ်ခဲ့ပြီအကြောင်းဟာလွန်ခဲ့တဲ့ရက်သက်တစ်ပတ်အနည်းငယ်ကသူမတိတ်ချရတဲ့ချစ်သူနဲ့လမ်းခွဲခဲ့ရလို့ပဲဒေဝီရောသူ့ရဲ့ချစ်သူညီမင်းကောင်မှဟန်နီရဲ့တငယ်ချင်းအရင်းနေဖြစ်ကြတယ်ဟန်နီမိတ်ဆက်ပေးမှုကြောင့်နှစ်ယောက်သာဆုံတွေ့ခဲ့ကြတာလမ်းခွဲရတဲ့ကိစ္စကိုဘာအကြောင်းကြောင့်လို့နှစ်ယောက်သာထုံမပြောကြတော့ဟန်နီဘသူမားတဲ့မန်နဲ့မဆုံးဖြတ်ပေးတတ်တော့စိတ်ရင်းနဲ့ကတော့နှစ်ယောက်စလုံးကိုလမ်းမခွဲစေချင်အပြက်ပြက်နဲ့နှစ်ယောက်သာတွေးအေးတိုက်ပွဲဆင်းနေရင်းကလုံးဝပြက်စဲသွားကြတာဒေဝီကလည်းအရင်လိုမဟုတ်တော့တယောက်တည်းစိတ်မိတ်ပူဆွေးနေတာဒေဝီကအချစ်ကြီးရဲ့မင်းကောင်အပေါ်မှာလည်းအရန်ချစ်တဲ့သူမလို့ဘလို့မှလမ်းမခွဲတော့ဘူးလို့ထင်နေရတဲ့အခုတော့လမ်းခွဲခဲ့ကြပြီဒီကြောင့်နဲ့ပတ်သက်လို့ကဟန်နီတယောက်ယောက်နဲ့စကားပြောကြည့်မှဖြစ်မယ်မင်းကောင်တယောက်လည်းဒေဝီနဲ့ပြက်ပြီးကြရဟန်နီကိုပတ်ရှောင်နေတော့တာမတက်နိုင်ဘူးလေဟန်နီကိုယ်တိုင်သွားတွေ့ဖို့ပြင်ရတယ်မင်းကောင်ရဲ့အိမ်ကိုရောက်တော့သူမရှိဘူးသူမိဘတွေကတော့အဆက်အသွယ်လည်းမရအိမ်ပြန်မလာတာ3-4ရက်ရှိပြီလေနီးစက်တဲ့တငယ်ချင်းအပေါင်းအသင်းတွေမေးကြည့်ရောလဲမသိကြအောင်နောက်ဆုံးမင်းကောင်ရဲ့မိဘတွေလည်းရဲစခန်းမှာလူပြောက်တိုင်ချက်ဖွင့်လိုက်တော့တယ်ဒီကိစ္စတွေအကုန်ပြီးမှဟန်နီဒေဝီစီကိုဒီသတင်းပြောဖို့အတွက်လာခဲ့တာဖြစ်တယ်။ဒီသတင်းကိုကြားရင်တော့ဒေဝီစိတ်ပူနေမှသိပေမဲ့မတက်နိုင်ဘူးပြောစရာရှိရတော့ပြောရမှာ။ဒေဝီငါနဲ့ကိုမင်းကောင်နဲ့ပတ်သက်ပြီးတော့ပြောစရာရှိတယ်။မင်းကောင်ဆိုတဲ့အတန်ကိုကြားလိုက်တာနဲ့သူမရဲ့မျက်လုံးတွေလက်ခဏဖြစ်သွားတာကိုတွေ့လိုက်ရတော့ဟန်နီပြောရမယ့်စကားတော့လေထဲမှာပျောက်သွားတယ်။ဟန်နီဆက်ပြောလीမင်းကောင်ဘာဖြစ်လဲ။သူပြောက်နေရ3-4ရက်ရှိပြီဟာရဲစခန်းမှာတော့တိုင်ချက်ဖွင့်ထားရတယ်ပထမသူမစိုးရိမ်သွားပုံပေါ်ပေမဲ့အမှုရာပြန်ထင်းရင်ကတနေရသွားတာနေမှာပေါ့ဟာငါနဲ့မဆိုင်တော့လို့စိတ်မပူတင်တော့ပါဘူးလीဒါနဲ့စိုးစမ်းပါအောင်ဟာနင်တို့ကဘလို့ဖြစ်ပြီးတော့လမ်းခွဲကြတာရော तू ကလမ်းခွဲကျင်နေလीနောက်တယောက်ရှိနေပြီထင်ပါရဲ့ငါလည်းဘယ်တက်နိုင်မှာလဲ तू စိတ်ကူမှာငါမပိုင်တာဟာ तू စိတ်ချမ်းသာတယ်လို့လုပ်ပါစီဆိုပြီးတော့လမ်းခွဲပေးလိုက်ကြဟန်နီအနှဲငယ်တော့အံ့ဩမိရဲ့ဒေဝီတယောက်အပြောင်းလဲကြီးပြောင်းလဲသွားပါကောလားအရင်စိတ်နဲ့ဆိုရင်မင်းခေါင်ကိုရအောင်ဆွဲထားလိမ့်မာလမ်းခွဲပေးမှလည်းမဟုတ်ဘူးဒေဝီရဲ့စိတ်ကိုအတိဆုံးလိုချင်တာကိုရရအောင်ယူတတ်တဲ့အချင်းရှိရဲ့အခုတော့သူပြောင်းလဲသွားပြီလေဒါကလည်းမင်းခေါင်ပေါ်ချစ်တဲ့စိတ်ကြောင့်ပဲဖြစ်နိုင်တယ်ခက်တာကမင်းခေါင်သူပြောင်းနေတဲ့ကိစ္စတော့ဘလို့ရှင်းရအောင်မသိဘူးလောလောဆယ်တော့ဒေဝီနဲ့စကားနဲ့ငယ်ပြောပြီးတော့ပြန်ခဲ့တော့တာဟန်နီအိမ်ပြန်ရောက်တော့ခြေကုံလက်ပန်းကျနေပြီ။ညစာစားပြရနဲ့အခန်းမီးပိတ်အိပ်ရာဝင်ခဲ့တော့တယ်။တကယ်တမ်းတော့လေအိပ်မပြောနိုင်တာနဲ့မတုံးဖြစ်တာကြာနေပြီဖြစ်တဲ့ Facebook ကိုဖွင့်လိုက်တာနဲ့ message တွေကတတောင်တောင်နဲ့အဆက်မပြတ်ဝင်လာတော့တာ။ကြည့်လိုက်တော့ message တွေကမင်းခေါင်စီကဟန်နီအလင့်အမြန်ပဲ message တွေစစ်လိုက်တယ်။သူများဆက်သွယ်ထားလိမ့်သလားလို့ပေါ့။ message တွေကမင်းခေါင်မပြောက်ခင်နေရာပို့ထားတဲ့ message တွေ။သူတို့လမ်းခွဲရတဲ့အကြောင်းကိုရှင်းပြထားတာတွေ။သူအရန်စိတ်ညစ်နေပြီဖြစ်ကြောင်းဒေဝီနဲ့ဆက်မတွဲကျင်တာနောက်တယောက်ရှိနေလို့မဟုတ်ပဲဒေဝီရဲ့တဝင်တူစိတ်ကိုတိမခံနိုင်တော့တာဖြစ်ကြောင်းနဲ့ဒေဝီစိတ်ကအရန်ကိုအဆုံးရောက်နေပြီဖြစ်ကြောင်းသူရင်ဖွင့်ထားတဲ့ message တွေဟန်နီခိတတွေ့ဝီသွားတယ်ပုံမှန်ဆိုရင်မင်းကောင်ကအရန်ကိုတိခံတတ်တဲ့သူတယောက်ဒေဝီဆိုတာကိုဟန်နီတို့လည်းသိပေမဲ့သူတိမခံနိုင်လောက်အောင်ဖြစ်ရတဲ့အကြောင်းရင်းကဘာပါလိမ့်ပေါ့ပြီးတော့ဒေဝီအဆုံးရောက်နေတယ်ဆိုတာလည်းဘာလို့ဆိုလိုမှန်းမသိဘူးဒေဝီရဲ့အကောက်မှာဝင်းကြည့်ရောအသေးခွဲချောင်းနေနဲ့ပေါက်တက်ကြရီရှောက်တင်ထားတာသူလဲတော်တော်စိတ်ညစ်နေပုံပဲလက်ကိုဘရိတ်တာနဲ့မောထားတဲ့ပုံတွေလဲတင်ထားလိုက်သေးတယ်ဒ
တတော်မိုက်တာပဲလို့တော့ဟန်နီတွေးမိသေးတယ်သူတို့ဘလို့တွေဖြစ်ကြတာပါလေဟန်နီတယောက်လည်းတွေးနေတော့မှဂရင်ချင်းရင်နာမှာတယောက်ယောက်ရှိနေတယ်လို့ခန်းစားလိုက်ရတယ်အမောင်လေးကနေတယောက်ယောက်ကစောင့်ကြည့်နေတယ်လို့မျိုးအခန်းကနေအမောင်ချထားတာဟန်နီချက်သိန်းတွေထလာတယ်ဖုန်းဖလက်မျိုးဖွင့်လိုက်တော့ဟန်နီရဲ့ဂရင်ချင်းရင်မှာလူတယောက်ကတွေးတွေဘလက်ပွားနဲ့ရုပ်ပြက်စင်ပြက်ပုံစံမျိုးတရေကားရရလို့ဘွားကနေပေါ်လာတာဟန်နီလည်းလန့်ပြီးတော့အားကုန်អော်လိုက်တယ်တတိထားမီရောဖုံးကင်လျက်သားနဲ့ဟန်ဒီအိမ်မက်မက်နေရဖြစ်နေအတော်လေးကိုထိတ်လန့်သွားမီတာအိမ်မက်ထဲကလူရဲ့ပုံပန်းတံကမင်းခေါင်နဲ့ဆင်တူတယ်လို့လိုပဲမတွေးကောင်းပါဘူးလေလို့ကိုကိုကိုတတိပေးလိုက်ရတယ်ဒီရက်ပိုင်းဟန်ဒီရဲ့ပတ်ဝန်းကျင်မှာထူးခြားမှုတွေဆက်တိုက်ဆိုတယ်လို့ဖြစ်နေရညာဘက်အိမ်ရဝင်တိုင်းတယောက်ယောက်ကခတ်တိုးတိုးခေါ်တယ်လို့မျိုးညနဲ့လာပြီးဆိုရင်အခန်းထဲမှာတယောက်ယောက်ရှိနေတယ်လို့အဲ့လိုတွေခန်းစားမိလာတာစိတ်ထင်တာဖြစ်မှာပါလေလို့တွေးမိပေမဲ့ထူးဆန်းတာတွေကတိတိတသာဖြစ်လာတယ်။ဒီရက်ပိုင်းအတွင်းအိမ်မကလည်းအမေနဲ့အဖေဟန်နီရဲ့အဖွာနေမကောင်းဖြစ်နေရကြောင်းမိသားစုတွေဆေးရုံနဲ့အိမ်ကိုကူတန်သွားလာနေရတော့ဟန်နီရဲ့ဖြစ်ကိုလည်းမပြောအောင်လေ။ဟန်နီကိုယ်တိုင်လည်းအိမ်မှာမအိပ်ရဲဖြစ်နေရကြောင်းအဖွာကိုဆောင်ရင်ဆေးရုံမှာအိပ်တာနှစ်ညရှိပြီ။ညနေပိုင်းမမေနဲ့ဖေဖေကဆေးရုံရောက်လာပြီးတော့သူ့ကိုတလှည့်ဆောင်ပေးမယ်ဆိုတာကြောင့်ဟန်နီအိမ်ကိုမပြောင်းချင်းပြောင်းချင်းနဲ့ပြန်ခဲ့ရတာ။ညာ၈နာရီလောက်ရှိနေပြီဖြစ်တာကြောင့်ကားရီကလည်းအတော်ရှင်းလင်းနေတယ်။အိမ်နဲ့ဈေးရုံထဲကအတော်လေးလှမ်းဝေးတာ။လမ်းမှာတစ်ချက်တစ်ချက်ကားရောလမ်းသွားလမ်းလာတွေပါလုံးဝပြတ်သွားတတ်တာကြောင့်ဘာကြောင့်မှမသိပါဘူး။ကိုတယောက်တည်းဖြစ်နေပါလားဆိုတဲ့အတွေ့အကြုံကြောက်စိတ်ဝင်လာပြန်နေ။ရှီနာအန်ရဲ့ကွေမှာမကြာခဏကားမောက်တက်တဲ့နေရာဖြစ်တော့ဟန်နီကားကိုတတိထားပြီးတော့မောင်းလာတယ်။အကွေကြော်လာကမှစိတ်အေးရပြီလို့တက်ပြင်းချမိတော့ဝုန်းဆိုပြီးဟန်နီရဲ့ကားရှိမှာလူတယောက်ဘွားကနေပေါ်လာတာ။ရှောင်းတိန်ချိန်တော့မရလိုက်ပါဘူးလူတယောက်ကိုတိုက်မိလိုက်ပြီဆိုတဲ့အတိအကျောင်းလက်တွေတဆက်ဆက်တုံနေတော့တာတိုက်မိတဲ့လူကတေးသလားရှင်သလားမသိဘူးတိုက်မိလိုက်လားမတိုက်မိလိုက်လားလည်းမသိကြဘူးတကူလုံးနတ်ပူးတလို့တုံနေတော့တာအန်ဟိုစွကျိတ်ပြီးတော့ကားပေါ်ကမနှင်းဆင်းလာရတာလမ်းမှာကားသွားကားလာဆိုလို့လုံးဝမရှိဘူးတင်းများတည်သွားပြီလားမသိဘူးဖုံးဆက်ဖို့အတွက်ဖုံးကင်ထားတာတော့လက်တွေကတုံနေစေပဲဟယ်လိုဟယ်လိုကိုဟန်နီတော့ဒုက္ခရောက်ပြီထင်ပါရဲ့ဟင်ဟန်နီဘာဖြစ်တာလဲဘာဖြစ်လို့လဲလူကိုတိုက်မိတာလားမသိဘူးကိုဟန်နီကရှိရုတ်တရက်ကြီးပေါ်လာတာတိုက်မိလိုက်လားမသိတော့ဘူးဟန်နီကဘယ်နားမှာလဲကိုခုလာခဲ့မင်းโอเคကိုခုလာခဲ့မင်းနော်ဘာမှမကြောက်နဲ့သူပြပြောဆူဆူဖုံးချသွားတယ်ကရှိမရေတရေသွားကြည့်လိုက်တော့တကယ်တမ်းကရှိမှာဘာမှမရှိဘူးခုနကတိုက်လိုက်မိတဲ့လူဘယ်ရောက်သွားလဲမသိဘူးလူတယောက်ကိုတိုက်လိုက်မိတာလုံးဝသေချာတယ်။ဟန်နီကားပေါ်ကဆင်းလာတဲ့စက္ကန့်ပိုင်းတွင်ပျောက်သွားစရာအကြောင်းမရှိဘူးလေ။ဒီနေရာဟင်းလင်းပြင်းကြီး။ဟန်နီလှည့်ပတ်ရှာနေတော့ကားတစ်စီးဆိုင်လာတယ်။ကားပေါ်ကလူလက်ပိုင်းအရွယ်လူတယောက်ဆင်းလာပြီးတော့ညီမဘာဖြစ်လို့လဲ?ကားတစ်ခုခုဖြစ်လို့လား။ရှင်မဟုတ်ဘူးအကိုညီမလေဒီနားမှာလူတယောက်ကိုကားနဲ့တိုက်လိုက်မိတယ်။အဲ့ဒါကားပေါ်ကဆင်းကြည့်တော့ဘသူမှမရှိတော့ဘူး။ဟေးဟုတ်လားအဲ့ဒါနဲ့သူပါအနီးနားကိုပတ်ရှာနေတာကားတိုက်ခံပြီးချင်းချင်းထားပြေးရအောင်လေဒီနားကရှင်းလင်းနေတာညီမရဲ့ပြေးသွားရင်လည်းမြင်နေရမှာပါဟုတ်တယ်ကိုညီမလည်းထူးဆန်းနေတာတိုက်မိလိုက်တာတော့တေချာတယ်ကိုရဲ့အခုထိလက်တွေတုံနေရတော့မပြောက်သေးဘူးဘာပဲဖြစ်ဖြစ်ညီမရဲ့ဒီနားမှာအကြာကြီးနေတာမကောင်းဘူးနောက်နေ့မှလာစုံစမ်းရင်စုံစမ်းပါလားယင်ဟုတ်ကဲ့ကိုတက်စီတစည်းဆိုင်လာပြီးတော့ဟန်နီရဲ့ချစ်သူအောင်မိုးဟင်းတယောက်အပြေးလျှောက်လာတယ်ဟန်နီအဆင်ပြေလားအတိုက်ခံရတဲ့လူရောဘာမှလဲဟန်နီရောဘာဖြစ်သွားသေးလဲဟန်နီကဘာမှမဖြစ်ဘူးအတိုက်ခံရတဲ့လူကမရှိတော့ဘူးဘလို့ဖြစ်တာလဲတင်းများတည်သွားရလားယင်ဟာမဟုတ်ပါဘူးကိုကလည်းပျောက်သွားတာဟန်နီမြဲအမြင်မားတာလားမသိဘူးလူတယောက်ကိုတိုက်မိရတော့တေချာတယ်ကိုရဲ့ဟန်နီရဲ့တေချာလွန်းနေတဲ့စကားကြောင့်သူတို့နှစ်ယောက်ကကားရှိပိုင်းကိုတေချာစစ်ဆေးကြတယ်ဘာအထီးခိုက်အပုံးပဲမှမရှိဘူးအကုန်ကောင်းနေပြန်နေကဲအကူကသွားစရာရှိသေးတယ်။ငါညီနဲ့ညီမတို့လည်းပြန်ကြတော့လေ။စိတ်ထဲမရှိရင်မနေ့ကျမှပြန်လာပြီးတော့ဆုံဆန်း။ဒီဘဝင်းကြီးကကြကြနေလို့မကောင်းဘူးလူပြက်တယ်။အကူကြီးရဲ့တတိပီးစကားကြောင့်စိတ်ထဲမရှင်းပင်မဲ့လေပြန်မဖြစ်တော့မယ်။အကူကြီးကိုကျေးဇူးတင်စကားဆိုပြီးတော့နှစ်ယောက်သာကားပေါ်ကိုပြန်တက်ခဲ့ကြတာ။အခုချိန်ထိရင်တုံတာမပြောင်းနိုင်သေးဘူး။ကိုကတော့ဘေးကနေနားမလည်နိုင်စွာနဲ့ကြည့်နေတယ်။ဟန်နီလူတယောက်ကိုမြင်လိုက်တယ်ဆိုတာရောတေးကြလို့လား။တေးကြတယ်ကိုရဲ့ဘွားကနေပေါ်လာတာဆိုပေမဲ့အဲ့ဒီလူကိုဖျက်ကနေမြင်လိုက်ရတာတကယ်ခဏလေးမှခဏလေး
小家里叫呗，哎，你看眼样里呢，我家睫毛面边里为啥染过耶？海里对差边谁那也嘛？哎，路海里哎么这样路？对嘞，哎路为啥没有为啥染呗？是让他地下端嘞？海里啥表里把片路嘞？哥，嘎边来了，海里有谁用呗来补呗了呢？哎妈，海里掉这片里嘛，没得有。嗯，啥来哩？海里这样来，哎，伊里别差来不没？看那里没来吧啦？比马刚忙比没读书呢阿张，海里来看那里没来的？没路嘛，爸妈么咋的？只要要靠的，咱的阿边的。海里来路大不了，也是要路路西门西路绕大了。那看你今年的漂白漂油，明年今年的猪，明晚的送追来啥的？得查起来着，没看路路。哈，海里把皮咋嘞？脑壳嘛，脑壳的嘛，脑壳嘛，爸皮嘞，爸妈们喜欢我喊你耶。脑壳嘛，脑壳嘛，没搞面哪有追来这个耶？好啦，俺们骂人你妈吧，谁一他喏，谁有那小女婢，没找你喏，故事也对啦。谁有为内要着喊你嘎不完的，俺们先来听。过掉车都哈都嘎巴给多出不要变要啦啦。都来俺那小来哟，阿哥的今年都也来毛该随他们耶。哈，喊你。来对一下你啊呗，中来中你，前路来。马后不过，喊你表现是，喊你有有你来路让我们听的呢。都我撇张公司表表来着的，喊你表梦呀，所以没搞啊，喊你有操烂的呀没有啦？但是都这苦苦骗你呀哟，没骗哪有啦？没告诉啦，地价也啦，喊你耶。地价吧耶，苦哪不地价多啦？都面闹亏几多少嘛，慢慢也路表扬啦。票送你了呗，地价的都说了。他说没标高没收高，门口面这苦苦骗你啊，那么丢呢？谁不拉娃围瓜？哎呀，白追嘛，门口也得这样嘞，龙娃们咋样的老呗？现在咋着？喊你这位也应该过上开边呢？你这怎么着？这位也哎呀，一些路上没牛，但先照标那位，这位嘞拉巴呢？咋边没？都嘛哎你哦，拉里这阿边查嘞？喊你这卡嘛没面部嘞，变色苗嘞。伊哩，都来阿爹过来，顾啥你啊？撇阵搞嘛耶路追来着？喊你，你哪来么搞嘛啦？发撇路嘞？我没讲讲，哎慢慢路吧。哎慢讲，对么讲话？都面这苦苦撇你的啦，所以路吧。喊你是干啥嘛？这位面哪牛大嘞 ？Sorry 喏，这位，你阿姑在嘛？没讲讲咋样啦？么在老婆手边没？我这嘞，都阿等眼睛眼撇你的哩哈。我哪来把的哈？给三十包。都这你也要嘛信你嘛吧。你嘞都没准备不问你呢，你过年嘞可有啥哦？啊别嘛这老一辈里的债你啊，俺女的处处未必要多。伊话嘿，咋那里？喊你第一招对偏偏的苗表表前辈们，手指也得提下比如阿哪多嘞？咋那把偏嘞？啥表嘞？哦，你哎呀，毛毛一偏你的路歪路。嗯，米阿对么讲路偏没哈？这位啊，米阿好张表辈们。都也应着呀，米恩奶奶老辈冲他绕来追呀嘞，老辈把账慢慢丢，一年嘛一生生产生生骗你的路，喊你生天嘛，他苦苦看啥你呀嘞，苏妹妹，把苏绕来替咱们表着不？嘿，变哪里？看那你没瞅着吗？阿妹嘞嘿，变吧没，苏姑你冲你了阿呗，我嘎巴巴嘞，喊你面上起皮哦，表来着，没好包耶，你做表了吧？猫你么高哩？可是呀，这皮皮早些高哪位嘿？喊你变了，这位啊，千万地来不嘞！刚才努阿比，千万你先记你的这位是有那边么路子来着？千万的嘛，路子要个，喊你都不顾先记你啊！喊你过面试过了，我们兄弟撇大嘞！贸易票票在么路，不都被我收了？刚刚么面也被没，路子要收了了，对账嘞！不对账那个，喊你挨么车嘛，包包拉来路，喊你走进你是嘛？哎，路啊，撇大嘞！喊你把撇路嘞，刚把撇路嘞！嘿，汉尼，我每年撇用哩，把撇打来喽。咦，哦，爸妈没撇包，你起码掉钱你撸撇啦。嘿，我这等你这个爹妈被你拉开啦，你撸没撇是啊，脏死包嘿。伊爸，这姑姑说七千碰石，你撸这家里喏。伊爸，汉尼耶，你把哩谁不念嘞？每个哩掉钱你啊说了谁不撸吧？给我撇咪喏，撇大撇二啦，汉尼谁家对没差钱？所以说我追来这路啊，他可以把人骗你，走开！对他们面来嚷嚷么路，为亏么样骗你的？对起码也没便宜，也要来输肉吗？
In dia yang lu hani ponsel do, Dewi ya isi bermulu secara tarik. Mai kini khusyuk, Dewi ya cene ma ayu dulu jari zaman pada biro ponsel biro biopsi lagi. Tua lo hani tiang tema pje luwe tini liye. Tini tinjau siapa li? Dia bayi si beman lu beman tarik tenang. Hani ni ni sesai ku ayu biro tua lo lah. Acheh belau jari lo mati lah. Hani nari tiang yau kau dan zani yad lu lu, ada kacau tu li. Emma Lulu degil Lulu, wikwe meja pianiro. Nausong dekau, bibi tata jalan jari. Hani ngaku kebau ha sura etanjang lenu tuari. Degil mahupe Emma mania pialu si I tuabi me. Kena jaro akan piani kota jalan jari. Sini le diau yau kota lumiu. Hani cidanu kap papa showing. Dekau tata li puinade. Idea mili agong me tabio. Wayana mili cene mili puin tarajang. Idea maro nenge mauni. Kodan piani lama mati yao. Zini lo mawe, shikne liga paku lutiyao pi dwarao dwi lai shari. Dalao amyan no ne pi me suyi, cidan zaya le me. Dabi me, ay lu pi ra jen miyan ni le, atan le me zayao. Hani kamyan miyan me, ay lu nao ka ni pi lai dwari. Ay duwa, outa ti pi sen dwara. Du pi ra jen miyan lo lo mambi lai pao. Outa ma, hani mamyan bure akhan taku. Akhan ni ani, diyao yao kodan tutu li zani yara. จะก้าวพี่พี่จึงพูดอะไรดีมีอะไรอะไรมีกุญแจเที่ยงตัวมีอะชีเลียล่าเรศเวกงจีบมาอพยพยังอคาวซีตลงเฮนี่จะก้าวอันยันไปอะไรดีแล้วเปลี่ยนปีใหม่แล้วจ้ะอคาวพี่ยาเฮนี่เอ็นเอากูไปอาเปลูเจ้าล่าเรมติวอคาวเนี่ยมาอันหลังจะลองชีนี่ดีชาจีไรจ้ะมีเขามามีเขาสิมีจุนี่จ้ะเอ็งยี่เขยยาวลีเนี่ยเฮนี่จ้าจีนี่มีรู้มาเนี่ยเราว่าโชคดีอ่ะเปลี่ยนอะไรไปรู้ แต่เงี้ยจริงเอาเก็บเอาหาสูบีแล้วกูเล่นสวยทารุระฮันนี่ช่วยนี่เนี่ยช่วยนี่นี่อาจารย์พี่มาพี่เนี่ยมีบ้างพี่ยาวละจ้าเลยแต่มีเอ็มแม่มาเนี่ยละเฮ้เฮ้เจ้เอ็มแม่เทมาลีไม่เขาเขาอีจะลงเนี่ยมาจุ่ยเลยมีแต่มีแต่เงี้ยจริงพาริพี่เนี่ยวิเลยมันตีเราไม่มีป้ามาพี่ไหนมาแต่มีเอ๋ชีรีต่อแล้วฮันนี่เสียพี่ต่อมาพี่เนี่ยมีเอากูเปลี่ยนเส้นตัวเลยฮันนี่เลยมีน่าเตะโพลเราจ้ามา เอ็มแม่เทมาสวยแค่ไหนเลยล่ะก็อันนี้แม่รีสวยนี่เอาเมียช่วยลายอะไรเที่ยงเสียก้าวเนี่ยเกยสารีจะคู่บีจะคู่พี่ลาลุนี่เอ็มมาเลยนี่ลูกเสียไม่ใช่อาจารย์เสียพี่เล็บยาวกูเนี่ยเป็นทรัคเคจายยาเอ็มแม่จะเอาเปียวเปียวกูว่าปูบีเอาเอ้อลุนี่กูรอน้ำมาเลยรู้เอ็มแม่เทียลูเมียเขาสุราตีใจเหรอตีใจรับบอกกูยังให้นี่ละกูเพิ่มมีรถตั้งเองจะเอาเก็บเอาสูบีพี่ร่าดีมาแล้วเดี๋ยวยูไม่สวยนี่อะ ฮะแล้วก็ยูไม่อุจิบิโอตัวเองก็เอ้อตัวเองเก๋ชงบิล่ะนี่บ่าวนี่เสมาวกูกำลังโชว์ลาบิตีชาสักสิบวันสินาจียังกว่าฮันนี่เอ็มจุยยาสุยเมียงกูตะคุกุพี่นี่เป่งเมย์เอ็มจุยเปียบิโอฮันนี่อุกุนี่จ้าวนามิวอ่ะที่เปียนามิวพี่นี่อะฮันนี่จ้ามิวรีพี่จ้าเปล่าจ้าบิเลยเมียงกูเปล่าตัวกันเลยละมาฮู้ เมียงเขาเปล่าใจนี่เจ้าเดวี่เองตัวเปล่าเปล่าเปลี่ยนอะไรเนี่ยสาบเสียจ้าเฮ้ยแม่ไม่อยากเดวี่เองอยากเปลี่ยนอะไรเนี่ยกูว่าคิดจะเส้นสายนี่ฮะเนี่ยเนี่ยจะเนี่ยเลยเดวี่จะเนี่ยมาเมียงเขาจุ่ยไล่ตีเหรอเปล่าเลยมั้งล่ะขณะกูจุ่ยมีตลอดเปล่าเปล่าไหมเนาะเมียงเขาเปล่าใจเจ้าเดวี่เองตัวเรนี่อาศัยเดวี่จะเนี่ยมาเลยตัววิญญาณจุ่ยไล่เจ้าจีร้อ ตัวพี่นี่เนี่ยจะเป็นพี่เหรอเฮนี่อยู่เส้นสายบุอันลูกพี่ไล่เจ้ตัวเองจะเข้าท่าหน้าเก่าพี่เหรอเฮนี่เขาเนี่ยดูดิเชื่อเวลาเลยฮะกูบารีดูดิอะไรมาพี่ไหนมาอู้กูบารีดูดิสุราเจเฮนี่อยากไปดูดิมิลูเลยเปล่าจีบังกูเปล่าเลยปงเสะเมียงเขาเปล่าเนี่ยที่วิเนี่ยเป็ดตันนี่ตลอดเลยเขาเดี๋ยวนี้เป็ดตัวเป็ดตันนี่อะไรมาหอบปุ๋ยละกูว่าเลยมาพี่ไหนมาอู้บารีชอบดูดิอะไร มาพี่นายมูรอมาพี่อันนี่เลยเฮนี่เอ็กูเข้ามาดูตาเช่นเช่นอ่ะอดีตใจลูกพี่อ่ะแต่พี่อันนี้จะรำเข้าละฮะกูหาพี่อันนี้ปุ๊บปุ๊บสู้ละบีอันนี้พี่นายน่ามาพี่นายน่าเถอะเฮนี่สักสิบปีอ่ะดูจีบอ่ะกูหากาวยูบงเนี่ยเอ็ดยาวชาเนี่ยพี่ยาวนี่อ่ะกูใส่เทมาดูจีดาลูกอ่ะพอดูมาไม่ที่ใครไหนมาอ่ะกว่าเฮนี่อะไรสักปีอ่ะมันยังคงเซนอร่าจ้าเป็นสักปีปีอ่ะดูจีโตนี่ได้ยังไง ตัวพี่เอ๋อตัวลูกเดวี่อะเหม็นเขาตะคุกคุกโอ้มาพี่ไหนมาอู้ลีเดวี่อะไอ้ลูกเล่าจ้าล่างที่มาไม่เมย์บ่าวที่ลูกเกย์สามอยู่เฮนี่เพียงดุยเราไม่ดุยเอว
กูเนี่ยจุ่ยบีเปลี่ยนแล้วไม่เข้าใจเอ็มไอเอ็มมาเช่าเลยตัวเอ็มไอเปลี่ยนแล้วอ่ะตอนนี้ช่างจ้าเนี่ยอ่ะปู่เดินลงลงเพื่อนเนี่ยไปเลยแต่ไม่เห็นอันนี้เราบ้ามาส่งสารลูกไม่เช่าเอาไปอันที่ตาลิมยาจะคุกคุกเพื่อนเนี่ยแล้วมาติวเฮ้ยเอ็มไอจะเอาเปลี่ยวปูรังส่งอาตัวมีเลยใส่เปลี่ยวตัวเอาลูกตัวมาเอาเนี่ยเตะเปลี่ยวตัวมาเลยเปลี่ยนตัวแกละอันนี้เราเลยไม่นำมาเก้าเจ้ามีบ้าจริงกูจริงสามีจ้า
ကိုမေတွင်မာထားတဲ့အလှပန်းပင်လေးတွေရှိဖို့ကိုမေရဲ့မိတ်ဆွေအိမ်ကိုရှောက်သွားကြတာတိုက်တိုက်ဆိုင်ဆိုင်မယ်အဲ့ဒီအိမ်ဟာဒေဝီအိမ်ရဲ့ဘေးအိမ်ဖြစ်နေရဟာဒီအိမ်လားစစောအမပြောဘူးဟိုဘက်အိမ်ဟာဒေဝီအိမ်လေးကိုရဲ့အော်ဟုတ်လားဟန်နီကနားတော်ရင်တော်လိုက်လေကိုဒီမှာပြောပင်နေကားနဲ့ထည့်လိုက်အောင်မယ်ဟန်နီရလေတစ်ဖက်အိမ်မှာထားခဲ့ပြီးတော့ဒေဝီရဲ့အိမ်ဘက်ကို
Tu mẹ lông phiêu bì đồ ở trò lý lãn thoa bông xa rì. Ừ mẹ, bà lúc ở lào đọng lãn thoa yà là lấy mình mà ấy. Ồ, ì, nàm yếu này lào dò bì đồ, bà cái này nào mà rào nì ấy hả, mà lãn mẹ nì mà lá hệ. Này áo ta, dì dì mô mô nè xa nào nì mì chà rì. Sẽ gà bìo yên à, hẹn nì chà nè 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 mẹ xì kà xa lại đi. Yên đà khao kà mẹn khao ồ, chà hoa mà trùy lại mì tì ra. Bè nì à mẹ hoa lấy xù bì đồ, lại xà nì đồ. Hê, ngà bìo rào ở chà là. Ngà chà nè mẹ chào bù ra chà nì à bè, bà rì lại chì nì à rô. Ồ, ì, mẹ chào đà chà lù, bà rì bèo lè nì bì lè lù lì. Nì yên đà bà gà rào là thì lì. Hê, ế là ế nè lì, chà nè mà mò hò Kê kê thả bà rô, ế nè huy à? À, ngà mò huy nô, cô hình bà rì, ngà bìa nô mì. Hô là, ì bà, à rè nì ngà xì ì xì là lè bà ô hà. Ì ì. Hè nì nô xà bì rô bìa kê rô rì. Sàn nò sàn chè ta. Dì huy à ế lè rì bà rì khó lù lì. Dì huy nè khen ta khen à, tù à tà gù rè tì tà nì tà tè tù phía tì. Tà ngè chì nì tè mà rò, hè nì nè à yên nì sò. Hè nì bìa yào là rò, bìu bè nì gà bò à gong tìm bì nì bì phía lù. Ín xìn ù lì gù nô xà bì rò bìa kê chà rà. Khá ra anh sẽ gào rì phong phê bèo trách trẻ của à, tích xây lù nì ấy. Cô, bà rì trùy nì à đê, sẽ gào lì mà bèo. Ừ, cô nà anh à ưu lì bèo rào trùy mì lù bà. Bà bèo lại lù lì ưu lì à. Tù ở trên trà nâu xây nì bì rò mà. Trì huy ấy chào mà, bà mà trùy trùy trù trù rò mà hâu bà ưu. Ừ, bà lù ý lì, cô ấy sẽ gào lì, tì chì hào lù lông mì bè mì. Ồ, bà mà hâu lù bà hẹn nì ấy xây thê thám lì bà nì. Cô à, dì huy nè bắt tè bìo tây tà bò chà bòm xà lù, nào nì dì huy ảnh tòa mẹ chào lì mà bìo bìa bìa châu. Hèn nì dì huy ảnh xì yào trò, xây thê tà khu khu sù thay mì tà lù lù, khá lì lì dì bìa nì ấy. Bà mà mà xin tà rò bì nì chàn tà gào phuyên bìo huyên là lại dì. Dì huy à, ảnh thê mà bìa bòm xà rì, ảnh nà xào trò dì huy xì tàu chà nì à rì. Ê dì bà nhà mẹ rào nì là rò mà tì bà ưu, ảnh xì tà gà mà ý xì thà rà mù lù, à bìa nì bì lăng khó lại trò. Khá nà chà dì huy tà gà là phuyên bì rì. Hà, hè nì, là lì? Nì khu tà lò ngà yò là lạ dì là hè. Ê lì hè, nì mẹ ảnh là lè bà ông sù lù ngà là rà lì. Hò là. Hè, bà ưu hò là lì, nì mẹ hù nì à bìo rà lì. Bà lù bìa tè mà tì bà ưu, tù bè là khai bì rò. À khu tù bè mà chạy tà lù bìo nì à. Mẹ màu châu thà rè tù mà, mẹ nà tà phì bì chì tòa bì rò. Sorry, ngà mẹ tòa rè, là lì thè ưu. À thế mà ế đề xì nì à là, khu nà nì xa gà bèo tàn nì chà lù lì. Mà xì bà ưu ngà phong bèo nì à bà. Xây thế mà lì ý xây lù nì ế. Nì bà xa mì lì, tà khu khu xa mì là. Mà xà rò bà ưu ngà khăn nà bè, à bèo mạo mà xô lù lì. Xà bà hê, tà khá tà lì mà ngà ảnh là rào, ngà chùi à mà bò, khăn nà xào, ngà ế bèo lại ông mê. Ý hạ, ngà tòi lạ tông chân lù lì, bè nà mà lì. Áo thà gà đang xô ông khè mê. Ồ, ế ế. Bèo bèo sù sù nè, tù mì bù chàng bạc gù trọt tòa rì. Hèn nì à lè, trái lè trè huyền bìo bèo trọt là rò. Nè nè chín sài à khan bạc gà nì, khó tàn lù lù chà lại xà rì. Khà rì nì à tàn mìu bè. À khan à gà tòa rò, à tàn, à khan nì à là rà phía nì rì. Tù mìa ế mù lù mà gàng bì mì, hèn nì tì chín sài gà bèo trà nì à. Chào lè chào tì. Trà gà ô phuyên dì lại rò, à khan nì mà bạc dù mà xì mì nì ưu. Đẹp bông nì xa rì xì thà rì. À khen nì yàn gà đẹp bông nì ưu chì lại rò. À mẹ xù à tù nè mìn khao trè hài thà rì bông nì. Đà chù nà chàn phía thà rà. Đà chù à mìn khao yè bông. Đà bái mì phía thà rà rì.
Now the kua, tu la go dan e mon tare, tui a ling ling e pony. Zi in e zatain we tala mi e. Now the nia shao do, henny tailor mi dore. Gatin kao ye na ma, ming kao ye tapon tapon. Bong ye ao ma, an ni ye ye saloni. Neo a jam moni, the pitin e subio, ye tara, tui la jaro. Henny beset hong ta pia dore. Go pio de lo, di we are psycho diomia pinny malalo, dreamy lighte. Ayo tati pian pitin say de bong la rore. An alba ga ti da da lai shalu, lemetina came away. Diao yao ye yang netting o can lai shari. Henny pasu pa mamatiro. Gaba ti de kulo, a mount da dora. Henny de dipia ya laro, gongi de sisi kai nebio, gong de kulo, shen india. De kulo le, lo me yao. Gong gong de dia laro, tangong de long boma, lepian zuto can tayara. Baby way out zi lai do. Henny ye shima, kong de lone time bio, sight zini de tiwi. Let him male, then do zini. Kuna jaitaga, dewi e letsa bebo. Dewi? Ni da palo dale? Ngao, ngao palo tita la le ini. Ni zaka a jen miara beyo. Dane ni a jen gangane tila. Tuso zaka ra ma pio doan na shao ha. Tuso ra, mei gao lai. Ni du tan lai daro ma ho pao no. Tuma an o doane a mu jane uba ai dini lo bio. Ni ejen dore, honey. Gati, eh? Ni ejen again by a surali. Dabi me, ni jamie doasia tamashiu. Nibelo di doadle on amatiu. Dabi me, ni thick dore. Ni you dora la, dewi. Dazo, tu, ni the light double. Ha ha ha. Any genie did these a galonry, but don't say money. The light dumb hope bow, ha. Nga anna ni twa twa mezi ta kege ne chen chao ni lu. Twa ma twa lu, nga anna ma be tau ra e sa kwe bi lai da. Ha ha, tu na zi ma su lu rao ma, xin wa ta te u ta ne ta cha te tu sai bi lai da wa he. Nga ta ya sa ji wa la, pi pi zi nyen ta ma po. Hani alo a me an o twa re, te wi lo wa yu twa bi be. Nga se na lu mi ja ra ta ku si e, ni balu jay mi twa ra le. Ni di e yo kana kana la ra re. Minkan zang kana kana pio ni rario. Nga da di ma ta ke miu. Da su, ni so yi gri a. Nga po tan di a win ni gira po. Pa lu le. Ni tan di a win gui ma shi u li ha. Tan di a le mu win ya u. Ni a nga chi song tang e jin li. Ma ho pu di wi. Nga ni po pa tan di a ma ta ke bu ha. Tu miya li tan di a win ara. Nga tan di a mu win ke u. Nga ni po xiong ke li. Da bi me, nga lo wa ma ra be. E, how de li, ni mara bo. Ngao, nao zo, tane tu rao, a mong so me. Ge ha, sakari shim ni ro. Ni le, ni tinge zi nao go, lai doa lai do. Ti wi a, pio pio su su, tan tong ne shai po lue lai de. Eni kana a dwi, hen ni miasi mei ta lai biro. Ti yin le, de cete ne, ti ba zi luwe su tang lai biro re. Kana li a, de ka ba tin ya re. Pari balu, pio gong ne, su ra ro ma ti u. Akane o, lu ne yao tong yao yao la biro, ti wi go, pan to lai za re. Guba amo ta gone bie wen la ra. Amali, paya ta ta ma lu hani ye. Mi ye su yong li ba la. Hani u song shong la ya ye. Guba lu pia tuam le mati u. Bio le bio zuri u pi bie ni ye. Ni ba ong gu ye. Pari pia gong na le ye. Tu lu a ba du li le. Nao ma bio ao nye ma ye. A gu lu a jeri ba. Ho de hani, tu lu a jeri. Da ne, hani yin ta ka chen e ma mi kao dui le ni ao. Gu lu lai pia ji li. Hani ya le, tu pio ne taing pia bo duet chan e u sin la ro. Chan e ma jie wu sou ne du li ye. Lu ji bai tong li yao gu ba dui lai sha re. Hani ni yao nyo pia lai do, jie tong yao ga, tau pia go pia ri ne, eni ni yao gu wai tu sua cha ro re. Kana a cha, mie ji yao ga, do kane a tan e a du, dui bi he lu ba cha lai sha re. Tu lu da pie bie jen du bi o te yu la la ga, a kao piu yi de lo. Ha? Pe lu miang miu ta ra de gua. Jo din si zin ta ra pia me he. Diao bi diao tin zi li bi ni zara. Akang yu puin bu dwe zu za ni zare. Hani zi bu ya say makai na zang gu ye xin gui ni u gong tu ta mi yore. Xie da diao ga akang u puin lai do. Diwi diao pan zong ta re za a din bi tra la biro akang zi u bian o yin. Shhh, ma lo ni, tu no da me li. Tu no lai nga na tra da ma ha, di la. Ma no si ne no, tu isi e ba si, no? Tu eni lu miu bi ya lu li u ngu yu bi o dao me na. Niao slong dwe wane yare li. Balu a timyori le lu pyo ya la a. D
เดวี่เอชิกาเจ้าเสียก้าวลงลาเร่แต่สายลูเรียเล่แม่เจนอยู่เจ้าเสียเชียร์เร่ลูกกงจาร์เร่กูปารีบลูพี่กงน่าเล่สุราพี่พี่อ๋องลีกูเดวี่เน่เปิดตาบีโอใส่เทมิเชนลูมิงห้องพี่เจ้าเกย์ซาเดวี่อยู่ตันเดียมิเชนอูสูบีโอพี่ท้าลูลีตัวเล่ลงเคเร่จะเปิดลากเรียเดวี่น่ากูไล่นี่ละอากูเล่เฮนี่เอ็งฟงซาโตอเมียเดวี่เอ็งไล่ตัวเร่พี่ลูปีโร่คุณน่าเดวี่พงซาลาเร่ ฮันนี่ดูเอ็มมาเอ็มเอเรลีเอ็ดอตันเนียเวลาราจะปูบิโอใส่ปูตัวร่ะเมียนเขาเนี่ยเปียบีเกียร์เดวี่อาศัยใจโยกะแค่สานี่อะไรอ๋อเอ้ยลูกมิวกูจะดูเย่ส่งดาวส่วนใหญ่กูใจปีโอชิจูไลมิโอเลยเอพี่เปียดูเย่ส่งมาเดวี่เลยใส่โยกะกูตาบีใจมาเปียจะเอาแค่อยู่ยาร์มาเปียปีโอเมียนเขาเย่ซาบนาเลยชั่วโมงมือเนี่ยปีตัวเลยซาบนาอ่ะปีน่าจะเนี่ยเอ็มเอเทมาตัวกูยี่เอ็ดจะจีสุดเดินจากลาปีโอตัวเลย มาอยู่ในชุดคู่ในจุ๊กเกอร์เจ้าแต่เงี้ยจริงๆจุ๊กโซเกียร์อะไรอันนี้อะไรอันนี้ปูเหล่าเนี่ยเชื่อมโยกุโร่มาแค่สายยาลูกบ่าวเดี๋ยวเนี่ยเดี๋ยวน้าเลยมูชิบิโอไอเจเนี่ยชุดคู่ไปใส่ท้ายอะไรเจ้าปีที่พี่อาวาร์เองอาจารย์อามาวเนี่ยพูนี่เลยปูเหล่าเนี่ยเชื่อมโยรินเนี่ยกินวินัยจ้าวสิเพรย์ดมยาเช่สแลนลี่อาร์ดีมาเวปีส่งตัววิวน่าเสียไปแค่จ้าเลยเพรย์ดมยาอารมณ์กูจีซุ่มยาจะมาเลยเช่